ဝါကြီးဝင်းနဲ့ပြာခံပွဲဗုဒ္ဓဘူးနေကိုရောက်ပါပြီ။ဝါကြီးဝင်းနဲ့နေမှာကြားနာရတဲ့တမန်ကျမ်းစာများအားဖြင့်ကျွန်တော်တို့ကိုဖိတ်ခေါ်နေတယ်၊အသိပေးနေတယ်၊သတိပေးနေပါတယ်။ယောလာအနာဂတိကျမ်းအခန်းကြီး1အခန်းငယ်17နဲ့23မှာထာဝရဘုရားမိန့်တော်မူသည်ကယခုတွင်အစာရှောင်ခြင်းငိုကြွေးမြည်တမ်းခြင်းနှင့်တကားစိတ်နှလုံးအကျွင့်မဲ့ငါထံသို့ပြန်လာကြလော့အဝတ်ကိုမစုပ်ဘဲနှလုံးကိုစုပ်လျက်သင်တို့ဤဘုရားသခင်ထာဝရဘုရားထံသို့ပြန်လာကြလော့လို့ဖိတ်ခေါ်ထားပါတယ်မိမိရဲ့စိတ်နှလုံးကြေကွဲခြင်းဖြင့်နောင်တယူကဘုရားသခင်ဤအထံတော်သို့ပြန်လာဖို့အတိပေးဖိတ်ခေါ်နေခြင်းဖြစ်ပါတယ်ဒုတိယကျမ်းစာဖြစ်တဲ့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး6အခန်းငယ်1မှာအကြောင်းမူကားကိုတော်ကငါသည်လက်ခံနိုင်သောအချိန်၌သင်တို့ကိုနားညောင်း၍ကယ်တင်ခြင်းဤနေ့ရက်၌သင်တို့ကိုကူညီခဲ့လေပြီဟုမိန့်တော်မူ၏ဤယနေ့သည်ကကယ်တင်ခြင်းဤနေ့ရက်ဖြစ်၏လို့ရှင်ပေါလုကအတိပေးထားပြန်ပါတယ်ကျွန်တော်တို့ဂျေစုတော်တထူးတခြားခံစားစေရာနေ့ရက်ဖြစ်တယ်ကျွန်တော်တို့ရဲ့အပြစ်အတွက်နောင်တယူကဘုရားသခင်ထံသို့ပြန်လာတဲ့အခါဘုရားသခင်ကကျွန်တော်တို့ကိုလက်သင့်ခံမှာဖြစ်သလိုကယ်တင်ခြင်းအတွက်လည်းအခွင့်အလမ်းကောင်းကိုရရှိစေမှာဖြစ်ပါတယ်။ဒီနေ့ဧဝံဂေလိကျမ်းစာတော်မြတ်ကလည်းကျွန်တော်တို့တွေကိုဝါတွင်းကာလ၌အလူဒါနပြုခြင်း၊ဆုတောင်းခြင်း၊အစာရှောင်ဝါရှောင်ခြင်းတို့ပြုကြဖို့ဖိတ်ခေါ်နေပါတယ်။ရရောသောစိတ်နဲ့အလူဒါနပြုခြင်းနှိမ်ချသောသဘောထားနှင့်ဆူတောင်းခြင်း၊နောင်တယူ၍အစာရှောင်ဝါရှောင်ခြင်းတို့ကိုပြုကြဖို့ဖြစ်ပါတယ်။ဒါအပြင်ဤကောင်းမှုများကိုလူရဲ့ချီးမွမ်းခြင်းခံရအောင်ပြုခြင်းမျိုးမဟုတ်ဘဲဘုရားသခင်ထံမှဆုကျေးဇူးများခံစားရစေရန်အတွက်သာပြုကြဖို့လေယေရှုဖျားရှင်အတိပေးတော်မူပါတယ်။သင်တို့အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။